ဝေဆောင်ကန်းချိန်မှာရှိတဲ့ငှက်တောင်ကျွန်းမှာခီးတော့အပန်းဖြေခြင်းဆိုင်ရာလုပ်ငန်းတွေကိုလုပ်ကိုင်နိုင်အောင်လက်ရှိလုပ်ပိုင်ခွင့်ရထားတဲ့ပုဂ္ဂလိကကုမ္ပဏီတစ်ခုကိုနှစ်ရှည်လုပ်ပိုင်ခွင့်ချထားပေးဖို့ AR တိုင်းဒေသကြီးအစိုးရအဖွဲ့ကစဉ်းစားသုံးသပ်နေတယ်လို့သိရပါတယ်။ငှက်တောင်ကျွန်းမှာပြိပခီးတော့တွေစိတ်ဝင်စားမှုများပြားတဲ့ရေငုပ်တာ၊ရေကူးတာ၊ငါးမြားတာ၊လှေလျော်တာစတဲ့ခီးတော့ဝင်ဆောင်မှုတွေလှုပ်ဆောင်နိုင်ဖို့ပြည်ရင်းကုမ္ပဏီတစ်ခုဖြစ်တဲ့ထဲဝါလင်းလက်ကုမ္ပဏီကိုတစ်နှစ်တစ်ကြိမ်သက်တမ်းတိုးပေးပြီးငှားရမ်းလုပ်ကိုင်ခွင့်ပြုထားတာဖြစ်ပါတယ်။ဒီလိုတစ်နှစ်သက်တမ်းနဲ့ငားရမ်းခြင်းဟာဒေသမှာလိုအပ်ချက်ရှိတဲ့ခီးတဲ့နားနေဆောင်တွေ၊စားသောက်ဆိုင်နေရာတွေ၊အိမ်သာတွေနဲ့ဆက်လီစိတ်တွေတိဆောက်ရမှာရင်းနှီးမြှုပ်နှံဖို့အချိန်လုံလောက်မှုမရှိတာကြောင့်နှစ်ရှည်ငားရမ်းပေးဖို့စဉ်းစားသုံးသပ်နေတာဖြစ်တယ်လို့ AR တိုင်းဒေသကြီးအစိုးရအဖွဲ့ဝင်စီဝင်တရားရေးဝန်ကြီးဦးကျော်မြင့်ကပြောပါရယ်။ဟောပေါ့နော်ခီးတဲ့တွေအများဆုံးတွားနေတဲ့ဂျုံကတော့ငှက်တောင်ဂျုံပေါ့။ငှက်တောင်ဂျုံလို့ပဲ။ဟိုအဲ့ဒီမှာတော့ဟိုခီးတဲ့တွေလာရောက်တဲ့အခါမှာငားနေစားသောက်ဖို့စားသောက်ဆိုင်နဲ့30လောက်ဖွင့်တာ။ဖွင့်တာပြီးတော့ခေဝါလင်းလက်ကုမ္ပဏီကအဲ့ဒီကြီးတဲ့ပို့ဆောင်ကြီးပေါ့ငွေဆောင်ကနေအဲ့ဒီကျွန်းကြီးရဲ့နောက်အနီနာကျွန်းကြီးရဲ့ပေါ့ဒီလိုကြီးတဲ့ပို့ဆောင်ကြီးလုပ်ငန်းကိုအဲ့ဒီခေဝါလင်းလက်ကုမ္ပဏီကလုပ်ပိုင်ခွင့်တိုင်းဒေသကြီးဆိုရချင်တယ်ပြီးတော့တစ်နှစ်လုပ်ပိုင်ခွင့်ရယူပြီးတော့လုပ်ပိုင်အဲလုပ်ပိုင်နေတဲ့အပေါ်မှာသူကဟိုဒီကျွန်းရဲ့လုပ်ပိုင်ခွင့်ကိုတော့အခြားသောလုပ်ငန်းများပေါ့နော်ကျွန်းပေါ်မှာဒီကျွန်းပေါ်ကိုလူများလာရောက်ပန်းဖြေတဲ့နေရာမှာအာကျွန်းပတ်ဝန်းကျင်တစ်ဝိုက်မှာရေကူးခြင်းလို့လေလောခြင်းလို့ရေငုံခြင်းလို့အဲ့လိုလုပ်ငန်းတွေဒီခီးတော့ဒီတွေကိုဆွဲဆောင်ပေးလုပ်ငန်းတွေအများကြီးရှိတယ်။အဲ့ဒီလုပ်ငန်းတွေလို့ပေါ့ကဒီကေဝါလင်းလက်ကုမ္ပဏီကတော့သူကဒီနှစ်လုပ်ပိုင်ခွင့်ရပြီးတော့လုပ်နေတဲ့အခါမှာခီးတွေလည်းတော်တော်များလာကြတယ်။ဒီနှစ်ကသူတို့ပြောတဲ့အရာဆိုရင်တော့ရုပ်ကြ50လောက်ဟောပြန်ပြကြည့်ဒီလိုအနိမလာလေပတ်ကြတယ်လေပတ်ကြတဲ့အခါမှာဟိုဒီဖွံ့ဖြိုးမှုနေတရားတော့ဟိုဒီတော့မှဒီဟိုဒီကျုံးပေါ်မှာဟိုအများပန်းဖြေတဲ့နေရာရှိရမယ်စားတော့တဲ့နေရာရှိရမယ်ဟိုနောက်တကအများဆုံးအိမ်သားတွေရှိရမယ်ပါညာပေါ့အဲ့ဒီလိုမျိုးပြည်ပြည်စုံစုံစီမံခန့်ခွဲနိုင်အောင်ဟိုလုပ်ပိုင်ဝင်ကိုဟိုဟာပေါ့ဒီလိုတစ်နှစ်ချင်းမပြီးရင်ငါးနှစ်လောက်ပြီးရင်တော့လုပ်ပိုင်ဝင်ဟိုဘောနော်ဟိုဘောဒီနှစ်ရှည်လုပ်ပိုင်ခွင့်ရတဲ့အခါမှာဒီဒေတာမှာလိုအပ်ချက်တွေကသူဖြည့်ဆည်းပြီးတော့လုံနိုင်တဲ့နေရာရှိပါတယ်လို့သင်ပြတယ်ငွေဆောင်ကန်းချေမှာပြိပခီးသွားတွေဝင်ရောက်မှုများပြားတဲ့ကန်းချေတစ်ခုဖြစ်ပေမဲ့ကန်းချေဟိုတယ်စုံမြေနေရာတွေမှာမြေပိုင်ဆိုင်မှုအငင်းပွားမှုတွေဖြစ်ပေါ်နေတာကြောင့်ဟိုတယ်နဲ့အဆောက်အဦအသစ်တွေထပ်မံတိုးချဲ့ဆောက်လုပ်မှုကိုတားမြစ်ထားတဲ့ဒေတာတစ်ခုလည်းဖြစ်ပါတယ်